ဒီခွေလေးစပြီးဖြစ်ပေါ်လာတဲ့အကြောင်းလေးပြောရမယ်ဆိုရင်တော့ဟိုကျွန်တော်တငယ်ချင်းမိတ်ဆွေတငယ်ချင်းတွေပေါ့နော်ဟိုဂီတသုံးဖို့ကံမဲ့တွေပေါ့သူတို့တွေနဲ့အတူမိနစ်ကတော့အဲငွေဆောင်ကျွန်တော်တို့ဟို promotion ကိစ္စလေးတွေနဲ့သွားကြရတယ်အဲ့ဒီမှာဒီ 77K ကကိုဦးကျော်နိုင်က stage show လေးတစ်ခုလုပ်ဖို့ကျွန်တော်ကသူ့ကိုပြောတော့သူကဟုတ်ပါတယ်တဲ့အဲ့တော့ဒီဖွဲ့နဲ့တီးအောင်ဆိုပြီးတော့လေအဲ့ဒီမှာဒီခွေလေးကိုစပြီးတော့ဒီ69မိသားစုနဲ့ပေါ့နော်အဲ့ဒီ beach မှာသွားရင်းနဲ့ဒီခွေလေးစတဲ့ဖြစ်ပါတယ်အဲ့ဒီကစတာပေါ့နော်အဲ့တော့အဲ့ဒီကပြန်လာပြီးတော့တချင်းနေတိုက်ကြတယ်ပြီးတော့ရက်တည်ရွေးတယ်ပြီးတော့ April 2ရက်နေ့မှာ2016ပေါ့နော် April 2ရက်နေ့မှာဒီthe friends music band and do the come on to first solo show guitar အနည်း40 key မှာပေါ့နော် first solo show အနေနဲ့ဒီပွဲလေးစဖြစ်ခဲ့လာပါမှာလူတွေတိတ်များတယ်ခင်သာသူတွေနေရရှာလိုက်အောင်ဆိုအကပြန်လာပါမှာမင်းမှာပါတဲ့ players တွေကတော့ပြောမယ်ဆိုလို့ရှိရင်ဒီကျွန်တော်တို့ငယ်ငယ်လေးတွေอ่ะပေါ့နော်လက်တွဲခဲ့တဲ့ခုနပြောတဲ့ကိုကျော်နိုင်က bass တီးတယ်ကိုကျော်နိုင်ကအမ် drum ကစိုင်းတာဒေးတီးရယ်လီဂီတာကတော့နှစ်ယောက်တီးတယ် Patrick နဲ့ Win ဦးနဲ့ကိုဝင်းဦးပဲပေါ့နော်ပြီးတော့ percussion ကရဲလီတီးတယ် keyboard ကနှစ်ယောက်တီးတယ်အောင်မြတ်ထွန်းနဲ့ကျော်ကျော်နဲ့ဘယ်နေနဲ့ပြောရမလဲဆို The French Music Band ပေါ့နော်ကိုရဲ့ချစ်ဆုံးရဲ့နေပါဦးအေးနေ့တည်းအများကြီးဆိုခဲ့တာပဲလေဒါပေမဲ့ဒီဟာကိုရှိုးဆိုပြီးတော့လှုပ်တဲ့ရှိုးကတော့ပထမဆုံးရှိုးဆိုတော့နည်းနည်းတော့ဟို nervous ပေါ့နော်နည်းနည်းတော့ဟိုတကယ်ကိုလှုပ်ရှားတယ်စိတ်တွေလှုပ်ရှားတယ်ကြောက်တာတော့မကြောက်ပါဘူးဟိုအမျိုးဖြစ်နေတယ်စိတ်တွေပူနေတာပေါ့ငါမစိုးတိုင်းပါမလားအပုတ်ကလည်းအပုတ်ရေပြောရမယ်ဆိုအပုတ်40လောက်ဆိုရမှာ哦အဲ့တော့ကိုရီကြီးပဲဆိုရမှာအင်္ဂတယောက်တည်းဆိုရမှာအပုတ်30ကျော်လောက်ဆိုရမှာဆိုတော့အဲ့ဒါကိုနည်းနည်းလေးဒါပေမဲ့လို့အဲ့ဒီတခြားပွဲတွေတော့ကိုကအဲ့ဒီနည်းနည်းပဲသွားဆို5-6ပုတ်ခုနှစ်ပုတ်ပေါ့နော်ဆိုပြီးပြီးသွားအောင်ဒီဟာကြတော့မဟုတ်ခုပွဲတော့ရှောက်ကြီးဆိုနေရမယ်ဆိုတဲ့ဟာ ਨੇ ဒါပေမဲ့လို့ဟို practice make perfect ပေါ့နော်အဲ့ practiceလုံးလိုက်တဲ့အကျိုးကျေးဇူးအများကြီးခံစားရတာပေါ့အဲ့ဒီမှာဒီကိုဟိုတောက်လျှောက်တစ်ချိန်လုံးလာထိုင်ကြည့်မဲ့ပရိသတ်တွေရှိရောရှိပါမလားဆိုတော့ worries ကလည်းအရန်ကောင်းတယ်မှာရှိတယ်ဒါပေမဲ့လို့ပွဲကိုကြည့်လိုက်တော့ပွဲကယုံအပြည့်ပဲဆိုတော့လေအရန်ကျင်တတ်ပြီးတော့ဟိုအော်ငါ့ကိုချစ်တဲ့ပရိသတ်တွေရှိပါလားဟိုငါဆိုရဲတဲ့ခြင်းပွဲကိုလာကြည့်နေကြပါလားဆိုပြီးတော့အဲ့ဒီ PD ကတော့ဟိုဆိုခဲ့သမျှပွဲတွေနဲ့တော့မတူဘူးပေါ့နော်အဲ့လိုခံစားရပါတယ်ရွှေမန်တို့လေးဘယ်လေးစီစီလို့နေငါသွားမြင်းမြင်းတို့တဲမဆဲလို့လို့လေဆိုတော့ဟို B Music Band ကိုကျေးဇူးတင်ရမှာပေါ့နော်ဒီ Music Band မှာ Patrick တို့ Patrick ကတော်တော်လေးဒီဂီတမှုဆိုပါတော့နော် तू ကတကယ်music arrangement ကိုသူအားလုံးသူကိုင်တာပေါ့အဲ့တော့သူကဟိုညီတွေပါပဲအထွတ်တို့တာထေးတို့ဆိုညီတွေကိုကျော်နိုင်ကတော့အကူကြီးပေါ့ဒါပေမဲ့သူတို့တွေက music နဲ့ပတ်သက်လာရင်ခင်သာတကယ်အချိန်ကြရင်သူအားမနာဘူးအားမနာပဲနဲ့ဥပမာ number 1ကနေ number 44 ठी ရှိတယ်ဆိုရှင်အဲ့ number 1နဲ့ number 44 ठी ကိုတောက်လျှောက်ဆိုခိုင်းတယ်ပြီးရင် 44 ရောက်ပြီးရင် 44 to number 1ကိုပြန်ဆိုခိုင်းတယ်အဲ့လိုမျိုးတွေကိုလေတရက်ကိုမမနေ့9:30လောက်ကနေpractice လုပ်တယ်ဆိုလို့ရှိရင် about ညနေ9:00လောက်ကြီးညအထိအလိုဆိုခိုင်းတာအဲဒီမှာအင်္ဂလေးပထမပိုင်းတော့နည်းနည်းတော့ဟောဖြစ်တယ်နောက်တော့နှစ်ချိန်သုံးချိန်လောက်ဆိုလိုက်တဲ့အချိန်မှာအဆင်ပြေသွားတယ်ပြေသွားပြီးတော့
အဲ့လိုမျိုး6ခေါက်လောက်တိုက်တယ်6ကြိမ်တိုက်တယ်နောက်ပြီးတော့အဲ show က second April လို့ဆိုကြည့် first April မှာ sound check လုပ်တယ်ဒီပစ္စည်းတွေအကုန်လုံးစင်မြို့သားဆိုင်ဥမှာအကုန်လုံး sound check လို့အဲ့ sound check မှာလည်းအဲ့ဒီအစအဆုံးအဲ့ program တဲ့အတိုင်းကိုပြန်စုခိုင်းတယ်ဆိုတော့အဲ့ဒီခုနှစ်ခေါက်ပေါ့နော်အလုံးပေါင်းအင်္ဂမထားခုနှစ်ခါစုလိုက်တဲ့အချိန်မှာအဲ့ဒီခုနပြောတဲ့အပုတ်30ကျော်စုပြီးတော့ကိုနောက်ထပ်အပုတ်30လောက်စုနိုင်သေးတယ်အဲ့ practice make perfect ဆိုတာအဲ့ဒါပဲဆိုတော့အဲ့လိုခံစားပြီးတော့တိသွားတယ်ကိုလည်းလေဩ practice လုပ်တာရန်ကောင်းပါလားဆိုတာအဲဟိုအနီ83လောက်ကလေးကစပြီးတော့လေမြမအတန်ရုံမြင့်တန်ညာစပေါ်တဲ့အချိန်မှာရုံမြင့်တန်ညာဌာနအဲ့ချိန်မှာအကေရောစပြီးနာမည်ကြီးနေတာအချိန်ကိုအဲ့တော့ request လာလို့တဲ့လာရိုက်ပေးပါအဲ့လိုမျိုးဆိုတကယ်ချင်းနေ producer စီရတယ်အဲ့ဒီမြမအတန် producer စီရတကယ်ချင်းနေအဲ့ချိန်အဲ့တော့သူတို့လာပြီးတော့ request လောက်တာလည်းလူကြီးတွေကလည်းပြောတာလေရိုက်ဖြစ်တာဗောနော်ရိုက်ဖြစ်တော့အဲ့မှာမြမတန်ပေါ်ကားစားဆိုတော့တအားနာမည်ကြီးခဲ့အဲ့ဒီတော့ကဆိုခဲ့တဲ့ဇုံတွေသချင်းတွေကိုတခါဒီ show မှာကိုယ့်ရဲ့ first solo show မှာပြန်ပြီးတော့ပြည်သက်တွေကိုပြန်ချပြတာပေါ့နော်အဲ့တော့အဲ့ဒီတော့တွဲခဲ့တဲ့ဟိုညီမလူတွေတကယ်တခီတဲ့သွားအဲ့လိုအတူဆိုခဲ့ကြတဲ့ညီကောင်မောင်မတွေပေါ့နော်ဂီတညီကောင်မောင်မတွေဖြစ်တဲ့စိတ်မုံမုံမေဆွေမေခလာအီမာနီဝင်းကော်နီစန်တလာစန်တလာတော့မေရွက်ဝါရဲ့တမီးလေးလေအဲ့တော့မေရွက်ဝါဆိုတာကိုခုနပြောသလိုဂီတညီကောင်မောင်မတွေကတယောက်ဆိုတော့သူ့ရဲ့မျိုးဆက်သစ်ဆိုတော့ကိုသူ့ကိုခေါ်ဆိုလိုက်မယ်ဆိုပြီးတော့ဟိုဒီစတေးရှိုးကိုလည်းစီစဉ်ပေးတဲ့ကိုဇော်တို့ရှိတယ်ကိုဇော်တို့ကလည်းကိုမောင်တူးတဲ့ဒီကလေးလေးရမာလီယာအရင်ချင်းဆိုတာလည်းကောင်းတယ်တဲ့ရုပ်ကလေးလည်းချော်တယ်အဲ့တော့မေယောကကလေးလေးဆိုတော့မလုပ်ပါဆိုတော့ဟာဆိုခေါ်ဆိုမယ်ဆိုပြီးတော့အဲ့လိုမျိုးခေါ်ဆိုပြတာပါအဲ့တော့ခုနပြောတဲ့ဆိုတော့6ယောက်နဲ့ပေါ့နော်မိန်းကလေး6ယောက်နဲ့ဇုံလဲတစ်ချင်းနေကိုအမကြီးခဲ့တဲ့ဇုံလဲတစ်ချင်းနေပေါ့နော်အဲ့ဒါလေးကိုအကပြန်ဆုပ်ခဲ့တယ်ဘယ်နေပတ်သက်ပြီးတော့ကျေးဇူးတင်ထိုက်သူအားလုံးကိုကျေးဇူးရမ်းတင်တယ်ဒီခွေဖြစ်လာတဲ့အချိန်ကစပြီးတော့ဗောနော်စပြီးတော့ပြင်ပြောင်းဖို့စတည်လာတဲ့အချိန်ကနေအဲ live show ခင်ဗျောင်းထူး live show ဖြစ်လာတယ်အဲ့ရနေမှာဒီသချင်းတွေစုပစ်တယ်ပြီးတော့ဒီသချင်းတွေမှာအပုတ်30ကိုအခု part 1 part 2အနေနဲ့အခွေတစ်ခွေထွက်မယ်အဲ့တော့ဒီသချင်းတွေအဓိကဟိုဖြစ်လာတဲ့အချိန်ကကျွန်တော်ရေးပေးတဲ့တေးရေးဆရာတွေပေါ့နော်ကျွန်တော်ဆရာတွေပေါ့အဲ့တော့ကိုလေးလွင်တို့မရှိရှာတော့ပါဘူးဆုံးသွားကြပါပြီအဲ့တော့ကိုလေးလွင်အချင်းတွေများတယ်နောက်ပြီးတော့အခုကျွန်တော်အကိုလိုတကယ်ကျွန်တော်ဆရာရင်းမှာသူခမိန်လိုင်အောင်လဲကျွန်တော်အရင်ကျေးဇူးတင်တယ်သူတချင်တွေများတယ်လေအဲ့တော့ကျွန်တော်တေးရေးဆရာတွေကိုကျေးဇူးတင်တယ်မောင်တင်မင်းတို့သူခမိန်လိုင်မောင်တင်မင်းကိုလေးလွင်ဇော်မင်းလေးနောက်ကျွန်တော်တကယ်ချင်းညုံဝင်းသားစနေကျော်အစရှိတဲ့အဲ့ဒီဒေးဆရာတွေအားလုံးလည်းဒီနေရာကနေကျေးဇူးတင်တယ်နောက်ပြီးတော့ကျွန်တော်အဖက်ဖက်ကဝိုင်းဝန်းကူညီပံ့ပိုးတယ်ကျွန်တော်ရဲ့သတိတဲ့တော်ကြီးဝင်းပေါ့နော်သူနဲ့တကွာကျွန်တော်သားရဲ့သမီးတွေတောင်ကျွန်တော်ရဲ့ညီကိုမောင်နှမတွေကျွန်တော်ဘီနာမှာရှိတဲ့ကျွန်တော်ကုမ္ပဏီဝန်ထမ်းတွေကျွန်တော်ရဲ့တကယ်အရန်ရင်းနှီးတဲ့အရန်ချစ်ခင်ရတဲ့တကယ်ချင်းမိတ်ဆွေအပေါင်းအသင်းတွေပေါ့နော်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီခွေးနဲ့ပတ်သက်ပြီးတော့လဲကျွန်တော်ရှိုးမှာဒီရောကိုယုံပြည့်အရှင်ဒီပါလာအားပေးကြတယ်ပရိသတ်တွေရှိတယ်အဲ့ဒါတချို့လက်မှတ်တော်မရဘူးပြောပါတယ်အဲ့ပရိသတ်တွေလဲကျွန်တော်ဒီနေရာနေတောင်းမှပါတယ်နောက်ပြီးကျွန်တော်ပရိသတ်ကြီးကိုလဲအရန်ကျေးဇူးတင်တဲ့အကြောင်းလေးတော့ပြောခြင်းတယ်ဒီခွေးထွက်လို့ရှိရင်လဲပါဝါမဲ့ထွက်တဲ့ပါတူပဲထွက်တဲ့နောက်ပြီးကျွန်တော်ရှေ့မှာလာမဲ့ series တွေရှိပါတယ်ခင်ဗျအဲ့တော့အဲ့ series တွေလည်းဆက်လက်အားပေးနေတယ်ပရိသတ်ကြီးကိုအထူးကျေးဇူးတင်တဲ့အကြောင်းကျွန်တော်အခွေကိုအထူးအားပေးပါလို့ကျွန်တော်ဒီနေရာနေပါကြလို့ပါတယ်လာနေကြလား